မင်္ဂလာပါခင်ဗျဒီဗီဒီယိုလေးမှာကျွန်တော်က Python မှာ string တွေတင်ထားတဲ့ list တစ်ခုကို sorting ဘယ်လိုလုပ်မလဲဆိုတာကိုရှင်းပြမှာဖြစ်ပါတယ်ကျွန်တော်တို့ bubble sort ကိုလေ့လာတဲ့အခါမှာကလေးတွေကို integer တွေတင်ထားတဲ့ array တွေကိုဆင်ခိုင်းပါတယ်အဲ့တော့သူတို့ကစဉ်းစားတယ် integer တွေကိုနှိုင်းယှဉ်တာတော့ဟုတ်ပါပြီတကယ်လို့ဒီလို string တွေကိုဆင်ခိုင်းရင်ရောဘယ်လိုလုပ်ရမလဲဆရာတဲ့အဲ့တော့ဒီ string ကို alphabetically စီတဲ့အခါမှာဘယ်လိုလုပ်ရမလဲဆိုတော့ကျွန်တော်ကမင်းတို့စဉ်းစားကြည့်လို့ဘယ်လိုလုပ်ရင်ကောင်းမလဲလို့ဆိုတော့သူတို့ကစဉ်းစားတော့ဒီတဲ့ string တွေကပေါ့နော် character တစ်ခုချင်းစီကိုဆွဲထုတ်ပြီးရင် ASCII ပြောင်းပြီးရင် ASCII number တွေကိုရှင်ကြည့်ရမှာလားဆရာတဲ့ဘာဖြစ်လို့လဲဆိုတော့သူတို့စိတ်ထဲမှာကဒီနှိုင်းရှင်တယ်ဆိုတာကဒီကနန်းတွေကိုပဲအကြီးသေးဆင်လို့ရတယ်ပေါ့နော်အဲ့လိုမျိုးသူတို့ကမှတ်ထားကြတာဆိုတော့တကယ်တော့အဲ့ဒါတွေကိုကျွန်တော်တို့ကစဉ်းစားကြရမလို့ပါဘူးဒီ string တွေကိုစီးတဲ့အခါမှာ Python ကသူ့ဘာလို့နောက်ွယ်ကလုပ်ပေးပါလိမ့်မယ်ကျွန်တော်တို့ဒီ string တွေကိုနှိုင်းရှင်တဲ့အခါမှာဒီ number တွေကိုနှိုင်းရှင်တယ်လို့ပဲကျွန်တော်တို့ကဒီ comparison operator တွေကိုသုံးလို့ရပါတယ်အဲ့လို greater than less than ပေါ့နော်အဲ့လိုမျိုးရှင်းကြည့်လို့ရတယ်ဒီ string တွေကိုနောက်တစ်ခုကဒီ string မှာ upper case နဲ့ lower case ပေါ့နော်စာလုံးအကြီးနဲ့အသေးကိုနှိုင်းရှင်တဲ့အခါမှာတဲ့စာလုံးအကြီးကအသေးထက်အမြဲတမ်းငယ်ပါတယ်တဲ့ဥပမာကျွန်တော်ကဒီ print ပေါ့နော် a less than small a ပေါ့နော်ဒီ quotation mark လေးကိုကြည့်ကြည့်ပါဒါက string လို့ပြောတာပါအဲ့တော့ a အကြီးက a အသေးထက်ငယ်တယ်ဆိုပြီးကျွန်တော်က print လုပ်လိုက်လို့ရှိရင် Python က true ဆိုပြီးတော့ output ထုတ်ပါတယ်ဒါမှန်ပါတယ်ဆိုတဲ့သဘောပေါ့နော်အဲ့တော့ဘာဖြစ်လို့စာလုံးအကြီးကစာလုံးအသေးထက်ငယ်နေရတာလဲဆိုတော့စောနာကလေးတွေစဉ်းစားသလိုပဲ ASCII value ကိုပဲအခြေခံတာပါဒီမှာ ASCII table ကိုကြည့်လိုက်လို့ရှိရင် a အကြီးက65ပေါ့နော် a အသေးက97ဆိုတော့ဒီ65က97ထက်ငယ်တယ်အဲ့တော့ a အကြီးက a အသေးထက်ငယ်တယ်ပေါ့နော်အဲ့လိုမျိုးဖြစ်သွားပါတယ်ဟုတ်ကဲ့ bubble sort ကိုမသွားခင်မှာဒီ compare လုပ်တဲ့အပိုင်းလေးကိုကျွန်တော် Python မှာဆန်းပြပါမယ်ဟုတ်ကဲ့ Python shell ကိုသုံးပြီးကျွန်တော် compare လုပ်ပြပါမယ်ပထမကျွန်တော် a အကြီးကိုရိုက်လိုက်မယ်ပြီးရင် equal a အသေးပေါ့နော်ဒါကတော့ရှင်းပါတယ်ဒီနှစ်ခုကမတူဘူးလို့ပြောပါလိမ့်မယ်အဲ့တော့ဒီ a အကြီးနဲ့ a အသေးကိုပဲကျွန်တော် compare လုပ်ပါမယ်အဲ့တော့ greater than sign နဲ့ကျွန်တော်လုပ်လိုက်မယ်အဲ့တော့ a အကြီးက greater than a အသေးတဲ့တကယ်တော့ဒါ false လို့ပြပါလိမ့်မယ်ဘာဖြစ်လို့လဲဆိုတော့ a အကြီးက65 a အသေးက97 ASCII value ပေါ့နော်အဲ့တော့ false ပါအဲ့တော့ကျွန်တော်ကဒါလေးကိုပြောင်းလိုက်ပါမယ် a အကြီးက less than a အသေးဒါဆိုရင်တော့ true လို့ပြပါလိမ့်မယ်အဲ့တော့ကျွန်တော်နှလုံးတွဲလေးတွေကိုနည်းနည်းရှင်းကြည့်ရအောင်အခုကျွန်တော် aa လို့ရိုက်လိုက်ပါမယ်ပြီးရင် aa less than ab ပေါ့နော်အဲ့ဒါဆိုရင်ဒါ a ချင်းတော့တူတယ်ဒီထိတ်ကပထမဆုံး a ချင်းတူတယ်ဒုတိယကျတော့ a တစ်ခုက b ဆိုတော့ဒီကောင်ကပိုကြီးနေတယ်အဲ့တော့ဒါ true လို့ပြပါလိမ့်မယ်ဟုတ်နော်အဲ့တော့ဒီနှစ်ခုကိုပဲကျွန်တော်တို့ပြန်ပြီးတော့ရှင်းကြည့်အောင်စောနာကဒါ true လို့ပြရတယ်ပေါ့နော်ဘာဖြစ်လို့လဲဆိုတော့ဒီ a ကဒီ ab ထက်ငယ်တယ်ပေါ့နော်အဲ့တော့တကယ်လို့ဒါကျွန်တော်ကဒီ b ကို b အကြီးပြောင်းလိုက်တယ်ပေါ့နော်အဲ့ဒါဆိုရင်ဒီ b အကြီးတွေကစလုံးအကြီးတွေကအများတန်းစလုံးအသေးတွေထက် ASCII value နှိမ့်တယ်အဲ့ဒါဆိုရင်ဒီမှာသူက false လို့ပြသွားပါတယ်စောနာ true ဖြစ်နေတာကနေကျွန်တော်ဒီ b ကို capital letter ပြောင်းလိုက်တဲ့အခါမှာ false ဖြစ်သွားပါတယ်ဘာဖြစ်လို့လဲဆိုတော့ဒီ b ရဲ့ ASCII value ကဒီ a ရဲ့ ASCII value ထက်ငယ်လို့ပါ capital letter တွေအကုန်လုံးရဲ့ ASCII value က small letter တွေအကုန်လုံးရဲ့ ASCII value ထက်ငယ်တယ်ပေါ့နော်အဲ့ကြတော့ a b c d အစင်လိုက်ကိုသူကဂရုမစိုက်တော့ဘဲနဲ့ဆိုတော့ ASCII value နဲ့ပဲသွားရှင်းတယ်လို့ဖြစ်သွားတာပေါ့နော်အဲ့တော့တစ်ချက်သတိထားပါမယ်ကျွန်တော်တို့ရှင်းတဲ့အခါမှာဒီ upper case နဲ့ lower case တွေဟုတ်ပြီနော်အဲ့တော့နောက်ဆုံးတစ်ခုအနေနဲ့ကျွန်တော်ဒီမှာ tiger နဲ့ tiger က greater than lion လို့ကျွန်တော်ရေးလိုက်ပါမယ်အဲ့တော့ဒီမှာက t ဒီမှာက l ဟုတ်ပြီနော်အဲ့တော့ alphabetically ရဆိုလို့ရှိရင် l ကအရင်ပြီးတော့မှ t ဆိုတော့ l ကငယ်ပါတယ် t ကအကြီးပါတယ်ဟုတ်ကဲ့နော်အဲ့တော့ဒါက true လို့ပြပါတယ်ဟုတ်ကဲ့အခုဆိုရင် bubble sort မှာ string တွေကိုနှိုင်းယှဉ်တဲ့အခါမှာ greater than less than sign ကိုသုံးလို့ရတယ်ဆိုတာကိုသဘောပေါက်သွားပြီထင်ပါတယ်ဆက်လက်ပြီးတော့ bubble sort ကို Python မှာစမ်းကြည့်ကြရအောင် Python မှာ car ဆိုပြီးတော့ကျွန်တော် array လေးတစ်ခုလုပ်ထားပါတယ်ပြီးတော့အဲ့ထက်မှာ car company တွေကိုထည့်ထားပါတယ်အဲ့တော့ပထမဆုံးကျွန်တော်ကဒီ bubble sort စီဖို့အတွက် array ရဲ့ size ကိုအရင်ရှာမှာဖြစ်ပါတယ်အဲ့တော့ variable တစ်ခုယူလိုက်မယ် size ဆိုပြီးတော့အဲ့ထဲကိုlen function သုံးလိုက်မယ်ပေါ့နော်ပြီးရင် cars ရဲ့
size ကိုရှာလိုက်မယ်အဲ့တော့ကျွန်တော်တို့ကဒီ cars ထဲမှာ item ဘယ်နှခုရှိလဲဆိုတော့အဲ့ number of item က size တွေကိုရောက်သွားပါပြီပြီးလို့ရှိရင်တော့bubble sort စမှာဖြစ်ပါတယ်အဲ့တော့ကျွန်တော်က nested loop ကိုသုံးမှာဖြစ်ပါတယ် outer loop ကိုတော့ကျွန်တော် index x လို့နာမည်ပေးလိုက်ပါမယ်ပြီးရင် range ကတော့သူက size -1 အထိသွားမှာဖြစ်ပါတယ် inner loop ကိုတော့ကျွန်တော် index y လို့နာမည်ပေးလိုက်ပါမယ် range ကတော့ size -1 ပြီးတော့ -x outer loop ရဲ့ index ကိုပြန်ပြီးနှုတ်ပေးရမှာဖြစ်ပါတယ်အခုစပြီးတော့ compare လုပ်ပါမယ် if ကိုသုံးပါမယ်အဲ့တော့ဒီ cars ရဲ့ y ကကျွန်တော်တို့ကဒီမှာ inner loop ရဲ့ index ကိုတော့အောင်မှာဖြစ်ပါတယ်အဲ့ဒါက greater than cars ရဲ့ y + 1ဟုတ်နော်အဲ့တော့သဘောကတော့ဒီ cars ကတကယ်လို့ y က0ဖြစ်ရင်ဒီ Toyota က0 + 1ဆိုတော့1ပေါ့နော် Mazda ထက်ကြီးလို့ရှိရင်တဲ့ swap လုပ်ပါမယ်တဲ့အဲ့တော့အောက်မှာ swap လုပ်တဲ့ algorithm ကိုရေးမယ်ပထမဆုံး term ကိုယူလိုက်ပြီးတော့ကျွန်တော်တို့ cars ရဲ့ y ကိုထည့်လိုက်မယ်ပြီးရင် cars ရဲ့ y တွေကိုကျွန်တော် cars ရဲ့ y + 1ကိုထည့်လိုက်မယ်ပြီးရင် cars ရဲ့ဒီ y + 1တွေကို term ကိုထည့်လိုက်မယ်ဒါဆိုရင်တော့ sorting C လို့ပြီးသွားပါပြီအခု output ထုတ်ပါမယ်အဲ့တော့ဒီမစင်ရသေးတဲ့ list ကိုလည်းကျွန်တော်အပေါ်မှာ output ထုတ်လိုက်ပါမယ်အဲ့ဒါဆိုရင်နှစ်ခုကိုရှင်းကြည့်လို့ရပါတယ်အဲ့တော့ save လုပ်မယ် control s နှိပ်လည်းရပါတယ်ပြီးရင် run ကိုသွားမယ် F5 နှိပ်လည်းရပါတယ်အခုဒီမှာဆိုရင်ဒါကမစင်ရသေးတဲ့ list ပါဒါကတော့ စင်ပြီးသား list ပါအဲ့တော့ B ကရှေ့ကိုရောက်လာမယ်ပြီးရင် H M ဟုတ်ပြီနော်အဲ့တော့ဒီ T နှစ်ခုကိုရှင်းကြည့်ပါဒီ T နှစ်ခုမှာ Tesla က TE Toyota က TO ဆိုတော့ E ကပို့ပြီးငယ်တဲ့အတွက်ကြောင့်မလို့ Tesla ကရှေ့ကိုရောက်သွားပြီးတော့ Toyota ကနောက်မှာရောက်သွားတာဖြစ်ပါတယ်ဒါကတော့ A to Z စီတာပေါ့တကယ်လို့ Z to A စီခြင်းတယ်ပေါ့နော် Toyota ကနေစပြီးတော့ BMW ဒီလိုပြောင်းပြန် Z to A ပြန်စီခြင်းတယ်ဆိုရင်ကျွန်တော်တို့ကဒီ comparison လုပ်တဲ့ operator လေးကို less than လို့ပြောင်းအောင်မှာဖြစ်ပါတယ်အဲ့တော့ဒီ value က less than ဒီ value ဆိုရင်ကျွန်တော်တို့က swap လုပ်မယ်အဲ့တော့ကြီးတဲ့ဟာတွေကရှေ့ကိုရောက်လာမှာဖြစ်ပါတယ် save လုပ်မယ် run ကြည့်မယ်အဲ့တော့ဒီမှာ T ကရှေ့ရောက်လာပါတယ်ပြီးရင် Tesla ပြီးတော့မှတခါ BMW T ကို Z to A ပေါ့နော်ကြီးစင်ငယ်လိုက်ပြန်သွားပါတယ်ဟုတ်ကဲ့အခုဆိုရင်တော့ဒီ Python မှာ string တွေကို integer တွေလိုပဲစီလို့ရတယ်ဆိုတာနှိုင်းယှဉ်လို့ရတယ်ဆိုတာကိုသဘောပေါက်သွားပြီထင်ပါတယ်မေးစရာရှိရင်အကြံပေးစရာရှိရင်ကျွန်တော်ကို comment ထဲမှာရေးပေးခဲ့လို့ရပါတယ်ဗီဒီယိုလေးကိုအဆုံးထိကြည့်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်ခင်ဗျာ